10 giorni al giorno creato chi è a tanto già che può in realtà 10 giorni ma no, non è 10 giorni c'è un cito di papà a tanto non è tanto più però lo sgabbio ne però lo sgabbio ne era la nena 6 giorni 12 giorni 16 giorni 16 giorni ma tu qua mi devi bene se io qua mi devi propati qua mi devi legge propati tu in tua io ma prima io chi mi ripiegavo lo sgabbio le patine prima sono solo le e il tema che non mi dà su fare era un macanzano in loro che non l'hai cambiato ti le dici แต่ไม่พยายามแต่ภาวะแต่เพราะแต่ภาวะน้ำเลยพยายามที่กินกับมันท่าไปดูเช่นเดียวกับพี่ชัดเจนมากเลยมาลงเลยน้ำยาแล้วก็น้ำมันตัวเป็นมาเลยยาวอีกหลายเดือนพ่อมาเยอะกว่ามาลงได้ดีนี่ได้มาพยายามที่จะทำยาจะปกติขนาดนั้นตอนนี้ตัวเป็นตัวအချင်းတိုင်းဘုရားပြောတယ်။အဲဒါလေးကြီးကြည့်ရလား။အချင်းတိုင်းဘုရားပြောတယ်။ဆိုတော့အဲ့ဒီအချင်းတိုင်းဘုရားပြောမယ်ဆိုတာကိုမတိမချင်းသူကဘာလို့နေလဲ။မြဲလား။ဘာလို့နေလဲ။မြဲလား။နားစုပ်။အိယထာကကိုရောဘာပြောလို့မသိဘူး။ကျမ်းစာတွေဖွင့်လို့ပါ။ဆက်တာဖြစ်တယ်။စုတောင်းနေတဲ့ကိုရောကျွန်တော်ပြောတယ်။အာဗြဟံကตุ๊ดาวชื่อผู้สมโพธิ์ชื่อญาณน่ะท่องตัดชีวิตด้วยดีอะยิ่งที่สุดว่าเตยตัดกาเลยอะพี่ชาลงไม่ย่าเลยเฉยยောက်ล่ะสัตติติยะเนี่ยพญาท่านอัตตะผู้จาตัดผู้เตยว่าปัจจุบันนี้ก็มองว่าพญาก็บาไปแล้วลูกก็บัดตรงเลยแล้วลูกดิ just one wordAnd change your entire life. Just one word and change your life. Just one word. Just one word. But you have to share in your life every time. You know that I will jam us in there. You know that cancer will be also in there. At that we judge them to you. But about the bad and judge us all. Me, ta, ha, ku, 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 ku. What about that judge? Believe me.နာချိတ်တိုင်းမှာပြောပေးနေရပါတယ်ဖြစ်လာတဲ့ပြဿနာအားလုံးကို focus မလုပ်ဘဲဘုရားကို focus လုပ်ဖို့ဘုရားကအားလုံးရှိတယ်ပြဿနာဖြစ်လာရင်ဘယ်တော့မှပြဿနာ focus မလုပ်နဲ့ဘုရားကို focus လုပ်ပါအဲ့ဒါကြောင့်ဘုရားအင်းပေးတာမောရှိကိုမောရှိကိုတောမှာမောရှိနဲ့ဣတရီကိုတောမှာတွားနေတဲ့အချိန်ဟာလာညီးတွားမှုကြောင့်မွေကထားပေါက်တယ်လို့မိမွေကထားပေါက်တဲ့ချိန်မှာလူတွေကသူတို့ကိုပြောလဲဆိုတော့မောရှိနဲ့ဖယားကိုကျွန်တော်ပြစ်မမိပါဘူးရဲ့ဒါကြောင့်လည်းအဲ့ဒီမွေတွေကိုကျွန်တော်တို့ထားမှာဖယ်ရှားဖို့ဆူတောင်းပေးပါတဲ့သူတို့လိုချင်တာကပါလေမွေကိုဖယ်ရှားဖို့ဆူတောင်းတယ်ဒါပေမဲ့ဖယားရဲ့သဘောတဘာဝကဘယ်လိုမှအဲ့လိုမလုပ်ဘူးကျွန်တော်တို့ဖြစ်ချင်တာကယောဂဖြစ်လာရင်ယောဂကိုဘုရားကချက်ချင်းတမဟုတ်ချင်းဆရာဒေးဗစ်လာလာနဲ့ဟလာဘယ်နေဟင်းတို့လာလာနဲ့ဟိုလာလာဒီလာလက်တင်လာတဲ့ဘုံနဲ့ပျောက်သွားတာရှိတယ်လို့အထူးသဖြင့်အဲ့လိုမျိုးလောက်တာတိတ်နေတယ်ဘုရားကအဲ့လိုလုပ်ရင်လူကိုပဲမျောနေတတ်တယ်ဟလာဆရာဒေးဗစ်လာကိုမျောနေတော့တယ်ကိုဆရာပဲမျောနေတယ်ဒီဆရာပဲမျောနေတာဘုရားကအဲ့လိုမျောနေစေချင်ဘူးကျွန်တော်ကလည်းမျောနေတာမကြက်ဘူးဘုရားကျွန်တော်ကအခု message ပို့လာပြီလားဘုရားပြောတဲ့ message ပေးအဲ့ဒီ message တိုင်းကိုသွားတက်မှာဘုရားအောင်ကြည့်ပေးတာအရေးကြီးဆုံးကကျွန်တော်မဟုတ်ဘူးအရေးကြီးဆုံးဘုရားအရေးကြီးဆုံးဆရာလည်းမဟုတ်ဘူးအရေးကြီးဆုံးဘုရားဘာလို့လဲဆိုတဲ့အချက်ကိုကျွန်တော်ပြောပြမယ်မွေကိုဖယ်ပေးပါလို့ပြောတဲ့အချိန်မှာဘုရားသခင်ကမောရှိကိုပြောတယ်မွေရုပ်ကိုလုပ်ပြီးတော့တိုင်မှာပြောက်တာမွေကိုကြည့်တော့သူလည်းမွေပေါက်ချင်ပေးကံလို့ညောင်းတယ်ဟုတ်နော်တင်ချင်းပေးကံလို့ညောင်းတယ်ပြောချင်တာကဘာလဲချစ်တော်ကြီးဘုံမှာမှာမွေကတော့နာပေါက်နေသို့တော်မွေပေါက်တာလူရဲ့ပြဿနာပါလဲဆိုတော့ဖြစ်တဲ့အရ
ာဖိုကတ်လုပ်တယ်ဘုရားကဖြစ်တဲ့အရာဖိုကတ်မလုပ်တော့ဘာဖိုကတ်လုပ်ခိုင်းလဲတိုင်ရုံပြောကြည့်တာဖြစ်ပေါက်တာဒီမှာတိုင်ရုံပြောကြည့်တာပါဆိုင်လို့လည်းပြောရင်ခင်ဗျားသိတယ်ဒါမဲ့တမန်ရကပြောတယ်တိုင်ရုံလုပ်ရတယ်ငွေကဒီမှာပေါက်တယ်ဒါမဲ့တိုင်ရုံပြောကြည့်လို့ပြောကြည့်လိုက်အဲ့ဒီလူကတတ်ချမ်းတာရပြောရှင်ရဲ့အရာတမန်ရဆိုတာဘာလဲဆိုတဲ့အခါဟာလာကျွန်တော်ဖြစ်ချင်တဲ့အရာကိုကျွန်တော်ပြောပြတယ်ဘုရားသခင်ကျွန်တော်အနာရောဂါပျောက်စေပါအနာရောဂါပျောက်စေပါအနာရောဂါပျောက်စေပါလို့ဆူတောင်းနေတော်များလေကျွန်တော် focus ကဘာမှရှိတယ်ဆိုတော့အနာရှိတယ်အဲ့ဒါဘယ်မှာပျောက်လဲဒါပေမဲ့ကျွန်တော် focus ကပျောက်လိုက်ဘုရားကောင်းချီးပေးတယ်ဆိုတော့ကျွန်တော်အနာဖြစ်ချင်တာဖြစ်ဒါပေမဲ့ကိုယ်တော်လောကတဲ့မှာခံရတဲ့အရာချက်တော့ကျွန်တော်အနာရောဂါပျောက်ပြီလို့ပြောတယ်ဆိုရင်နောက်ဘက်ကကျွန်တော် focus လုပ်နေနောက်ဘက်က focus လုပ်နေအဲ့ဒီနောက်ဘက်ကကျွန်တော်ပြတ်သွားစီတာဖြစ်တယ်။ hallelujah အရင်ချစ်တော့ကျွန်တော်တို့ကတော့ဖြစ်နေတဲ့အခြေအနေကိုမကြည့်ပဲအရာကိုကြည့်တဲ့ပုံမှန်ကမှအရေးကြီးတယ်။ဆိုတော့အာဗြဟံကဘာလုပ်လဲဆိုတော့ဒါမှမကြည့်အရေးကြီးတယ်။အဲ့မှာတိုင်တော်ပြောကြည့်ပါလို့ပြောတယ်။မောရှေကိုကြည့်ပါလို့ပြောတာ။ဟင်မောရှေကိုကြည့်ခိုင်းတာလားတိုင်ကိုကြည့်ခိုင်းတာ။တိုင်တော်ကိုမျောကြည့်တိုင်းမောရှေကိုမကြည့်တိုင်းဒီနေ့လူကြီးရဲ့ပြဿနာဘုသူပြောနေလေဆရာတွေကိုပြောနေတတ်တယ်ဆရာတွေကိုပြောနေတတ်တယ်ဆရာတွေကိုပြောနေတယ်ကျွန်တော်ဆရာစားမချင်ဆရာစားမချင်ဘူးကျွန်တော်လည်းပြောနေပါလို့ကျွန်တော်မပြောဘူးပြောတဲ့လူတွေရှိတယ်နောက်ခံပြန်လာချင်ဘူးကျွန်တော်ဘုရားကိုလာမှာမဟုတ်ဘူးလားအာမင်အာမင်ဘုရားကိုလည်းအခုခေါ်ရတဲ့ကျွန်တော်ဘောကျွန်တော်ဆုတောင်းနေဘာလို့ဘုရားမခေါ်ဘဲနဲ့ဘုခေါ်လို့သွားရင်ကျွန်တော်တော့လည်းမကောင်းဘူးသူတို့တော့လည်းဒါမှမကောင်းဘူးဖြစ်တယ်။ဒီတော့ကျွန်တော်ခေါ်တော့အရေးကြီးဆုံးကဖယားနဲ့တွားတက်ဖို့တော့ကျွန်တော်ရောက်တော့မှကျွန်တော်ပြောတယ်။အာမင်။ဘယ်သူ့ကိုမှတော့ကြည့်ကြမလို့မောရှေကိုကြည့်တယ်တိုင်ဝဲကိုကြည့်တယ်။တိုင်ဝိုးပဲမျောကြည့်တယ်။အာဗြဟံကောင်းတဲ့ဘောပေါ့လေ။အာဗြဟံကောင်းတဲ့ဘောပေါ့။အာဗြဟံတားလို့ရှိတယ်။ကျိုးရရခေါ်သွားတယ်။ဒီမှာတော့လည်းဆိုတော့ဒီတွားရင်လည်းမလို့ကြည့်ကြတယ်ပေါ်ပြန်ပါလာပါပြဿနာကိုဖြစ်လာသူရဲ့အနာကအစ္စဆိုသူရဲ့အနာကအနာကပြောက်တော့တဲ့အခြေအနေရောက်လာပြီတင်ပါလို့ဘာမလို့လဲကိုအမှုရာကိုကျွန်တော်ကလည်းဆိုရကိုမှုရာကိုကိုမှုရာကိုထာဝရဖြစ်တဲ့အလ္လာဟ်ထာဝရဖြစ်တဲ့အလ္လာဟ်ပြန်ပြောမယ်မကြားလားဆိုတော့ကိုမှုရာကိုကိုမှုရာကိုထာဝရဖြစ်တဲ့အလ္လာဟ်ထာဝရဖြစ်တဲ့အလ္လာဟ်ကိုတော်ကိုကိုးစားကိုတော်ကိုကိုးစားကိုပြုနေစီရင်တော်မူတော်ရဲ့စီရင်တော်မူတယ်။အဲဒီစီရင်တော်မူတဲ့ပုံမှာရည်ရည်တတ်ဖို့လေ။စီရင်မင်းဘုရားစီရင်။ဘုရားကတည်းကတော်တယ်ကောင်။သူဖြစ်ဟလာဘုရားသခင်အခုမှပြည့်တယ်ဖြစ်တဲ့ရအခုမှတော့ရှိဖြစ်လာ။ဟောလားဖြစ်လာ။ဘာမှပြောနဲ့ကိုရောအတန်ကိုကြာကြာပြစတယ်။တခုခုပြဿနာဖြစ်လာပြီ။ပြဿနာဖြစ်လာရင်ဘာမှမလုပ်နဲ့။ဘာမှမလုပ်နဲ့လူတန်လာတော့တယ်။လူတန်လာတော့ဒုက္ခရောက်တယ်မှတ်တယ်။ဆရာဝန်တက်ဘာနာမထောင်းနဲ့ဟိုလူသွားစကားနာမထောင်းနဲ့ဒီလူစကားနာထောင်းနဲ့ပေါဝင်ချင်လူစကားနာမထောင်းနဲ့အန်ဒီဂျီတယောက်ကိုကင်ဆာရောဂါပြောက်သွားချော်ပေးချင်တယ်ဘလို့လဲအန်တီစီလာလေအန်တီစီလာလေပြီးတော့မှသူတို့ကလည်းပါလိနေလာလေလာပြီးတော့အန်တီကနှစ်သိမ့်အန်တီကပြန်ပြောလိုက်မနှစ်သိမ့်နဲ့ငါမသေးရသေးအသက်ရှင်ဖခင်ကိုကြားပြောရအောင်နှုတ်တော်အတီးကိုအမလီနဲ့တေကန်ဒီခွိုက်ရတယ်မလိုက်တာလို့ပြောတယ်အတီးကပြောလိုက်တယ်အတီးကထပ်မှမှာပဲပါဖြစ်တယ်ဖယားရှိကိုတေလက်တေဒါပေမဲ့အတီးမတေရတယ်နှုတ်ကပတ်တော်ကအတီးရက်တယ်ငါမတေရတယ်အသက်ရှင်ဖောက်ခဲခုကြာတော့မမနေကြစမှာလို့ဆီယောင်းထာအလိုဇာယာနဲ့မျက်နာတွေရှုပ်ပဲပေါ့မကြောက်ပါနဲ့အိုးငါမကြတဲ့ငါသားလေးနဲ့ဖွေရတော့မလားငါသမီးနဲ့မဆွေးရင်လေအဲ့တော့ဖယားရှိတဲ့သူတွေဆိုရင်ပါစီမျောနေတော့သူတို့ဟောလာဝါနဲ့မျောနေခြင်းမရှိတော့သူတို့ဒီဝါနဲ့ကဲတော့ဝါမနဲ့ပြစ်ကြတယ်တော့တတိပြစ်ကြတယ်အရင်ကြည့်တာကျွန်တော်ကမျောနေစရာအကြောင်းရှိတယ်အန်တီကတော့ဖယားပဲမျောနေတယ်အန်တီကတော့ဖယားပဲမျောနေတယ်အန်တီတည်လဲမကြောက်တော့မဆွေးပါဘူးဒါပေမဲ့တခုတော့ရှိတယ်လောကမှာနေစေခဏတော့ဖယားမှုတော့ပြောက်တော့အကြည့်ကျဆောင်ကတေးချင်တယ်လေဒီယောဂါနဲ့တော့မသေးချင်ပါဘူးလေဒါကြောင့်မသေးရဘူးကြာလူတွေကသူ့လာပြောတယ်အန်ဒီရဲ့မဆွေးရင်တော့အမလည်းဘယ်ကွာဆွေးနေပြောလို့လဲသူကတော့ပြန်ပြန်ရောက်ခမောင်းပါပဲ
သိခံတယ်။အတရားသိနေပြီလေကီမိုသွင်းနေဆိုတာလေ။အကီမိုသွင်းနေဆိုတာလေ။ဟိုဟိုမကောင်းတဲ့အရာကတတ်တာကိုကောင်းတဲ့အရာကတတ်ပြတာမလုပ်ပါဘူး။မလုပ်ဘူးလို့ပြောပြလိုက်တယ်။အဲ့ဒါလည်းဆရာဝန်ကြီးကတောင်းပါပြီးတော့ပြောတယ်။မလုပ်တော့တဲ့အန်တီနော်တဲ့6လပဲဖတ်မယ်နော်တဲ့။6လမကတော့ဘာပဲဖြစ်ဖြစ်တယ်ငါဘုရားက6လအောင်6ပြည်နဲ့ပြတ်အသက်ရှင်ပြည်နဲ့16ပြည်နဲ့ရှင်နိုင်တယ်။နောက်6အနေ6ပြည်နဲ့ရှင်နိုင်တယ်။အန်ဒီရဲစိတ်ဆိုးလို့ပြောပြတယ်ဆာရာတော်မနဲ့အမလေးအသက်90ပါတယ်အမလေးဆွေးရတယ်လို့ပြောပြတယ်ဘုရားလိုရရှိအန်ဒီဘကလေးပွေးမှာဆိုတာတို့တော့ဆက်လိုက်တယ်အမလေးတကယ်ကဗျာအဲ့လိုမမသာရက်တည်းတပြက်ရက်တည်းဘုရားနဲ့ပတ်သက်တယ်အမေသူများလည်းပါနေလာပြီဒီဝေးမတော်ဘူးလေမမရှိဒီတော့ကောင်းလို့ရှိတော့မလုပ်နိုင်ဘူးယုံကြည်တယ်မလုပ်နိုင်ဘူးအန်ဒီရောကပြပြပဲသူတို့အန်ဒီကိုလာနေတိကဲဆိုအန်ဒီတိတာပေါ့လေအန်ဒီကိုပြည်ကြိုက်နေသူတို့အရှိမတူနောက်မတူပြန်ပြောပါအန်ဒီတိတာပေါ့နောက်ဘတ်တော့ပါရဲ့အန်ဒီကိုလာပန်းနေလာပေးတာမဟုတ်ဘူးအန်ဒီပဲချင်းတင်မလဲဆိုတာလာပြီးတော့တည်လာလာမေးနေတာအန်ဒီတိတာပေါ့အဲ့ဒီအတ္တိအခုလေးဖြစ်တာက65နှစ်ဖြစ်တယ်အခု84နှစ်ဆိုတော့လောက်ဘူးနေဟုတ်မလို့တောင်းတမီးချက်အောင်ဆိုင်ဆောက်နေရတယ်ဆောက်နေတယ်ဘာလို့ဖြစ်လဲစီးပဲတူတော့ဖြစ်ဖြစ်
Yeah.
siapa pun nama tuan, tiba dah lah eh, tiba dah lah eh, bukan, ti oh, toba ni, ni tuan apa ni? Apa ni? Patut di mahu sih, patut tiba dah lepas biar di sini cuma orang kabel, di sini tu bapa tu sih toba, biar dia orang kah lima, fokus lo, fokus lo, fokus lo, jangan patut sih. Jasa pada cina belum ham, kalau cina ini pas kaki orang itu, cina acang tidak belum cina, kalau akan orang cina caci, biawa kulo, akan di nato, tinggi pun yang tinggi dia, siapa dia yang biar pas kaki orang nato, cina mana nato tak penting, tidak ada jadi akan yang lain mah pas biawa, halah cuma juga tu sih buso sih buso belum jadi, halah biar kau ego tu tua lekam tinggi, halah logo sosial. Biarlah apa biarlah, lukanya siapa biarlah, baluan, lupa batu, nanti terlalu bis. Biarlah ini pas kabel. Abang tak tua, kalau tuan ini tua, balu tidak bina. Biarlah dia tak nanti terdah. Biarlah dia tak nanti. Cita ni pun mahu berkhidmat lima. Biarlah dia ting beri dia cima, jadi ting ini ini. Biarlah dia lukanya ayah, lukuan sih. Tuan ini mah, kalau piyaki, piyale tahu yang dia yau apa yang dia. Tu yang cumia tahu, tu yang cumia tahu. Tapi nama cikgu ni pun, dekat lima ni, piyaki ni tu tuan ini ni mah, dekat lima, kau ya tetap cima, kau kunci masalah tu ni, kau yang ada cium siapa? Piyaga tu anu lodo mesui. Tu anu-anu tu mesuji, atau nyara macam, lu nyara macam, jadi lu aku syarikat tu dia tu macam aku lu pun syarikat. Tapi lu tak ini apa ni, malu ni. Tapi ni malu apa ni, tapi ni tahu tak macam, jenol tak, jenol lu apa ini kau? Lu tu, siapa dia tak awak? Piyah tapi, atau ngaji jitu pide, piyah tapi malu lu tu macam apa ini? Ni, tayar, tak. Tak hari macam orang tak ada mah. Atau tak, tak sih ni. Biar ada dua orang ni ni. Kalau biar ke, tak macam ada cinta ni ada jauh lagi suri. Biar kita jangan lupa sekarang biar orang ni. Eh, jangan malu kerja suri kau mah. Jangan lu, kalau negatif tuh kau malu. Alam tu juga lu cakapkan. Kalau macam ni, atau tak ada mah. Negatif biar ada tuh sih dah. Negatif ni biar ada tuh sih. Jangan cakapkan mah. Tuh lu mau mau kita. Tetapi melayan macam tu lu ni. ซาเซ็งมันลดลงตัดติแอนิตัดติมายามเชื่อตัวโลกขนาดนี้ถ้าตัวโลกน้ำไปแค่ไหนตัวโลกยึดไปแค่ไหนตัวโลกมองไปแค่ไหนเนกิเดตมาลุนี่ตัวโลกคิดได้ขนาดนั้นเลยแล้วมาคุยทำยังเอาดวงตาไปได้มาทำไมพยายามเนี่ยลดลงไม่สุดเนกิเดตมาเนี่ยพยายามลดลงเอาไปลดจิตเยอะๆลดตาเนกิเดตมาเอาไปมาโพสิทีฟบาลุนี่ อับราฮัมเนี่ยลอตาปาลาดุริกาคาลาปาลูมาพยายามที่จะทำเลยอับราฮัมจะทำการเล่นบอลโลกอะไรพยายามที่จะทำลอตาเฟบรัตติจะพัฒนาคันนี้สตอเยอร์กับเอาจากคันนี้สตอเยอร์ลอตาเนี่ยอับราฮัมขวาตัวมีลมอับราฮัมพยายามโค้ดเลยโค้ดอะไรก็จะบอลลูนลอตาชิบิบิมาจ่ายบุลอตาชิบิบิอาสกับโยรุมยาบุ แต่ใครมาจะโน้ตแต่กันมาเป็นเนกาทีฟที่สุดเอริเนกาทีฟโกโก้กูนี่ได้ถูกคิดตรงนี้แล้วโกโก้มาซาได้ถูกคิดตรงนี้แล้วโกโก้เพิ่มมาได้ถูกคิดตรงนี้แล้วเนกาทีฟต่อมาสุดจะมาลงมาซาเป็นบุรุษเอริจะโน้ตแต่กันแต่ตัวแต่เป็นชาติตัวอะไรอาบุตรอะไรอาบุตรอะไรแต่ไม่ยึดจิตตรงมาถ้าว่าจิตตรงนี้กูมาเอริตีอยู่ในนี้เนี่ยตีอัตตา เป็นทองมาคุ้มกับพี่จีเนียเป็นมาเต็มโลกมาทั้งสิ้นอะไรเนี่ยอีสระเฮียชีเฮียชีเชฟอ่ะเป็นอะไรอาชีพนี้อยู่เป็นไปด้วยพี่ก็ได้ชาวจ้างงานเดียวไม่มาเย็นงานคือตรงเลยยากดี ngakemichi yababi majusa babone ninga yo yepimana babi sish
Abraham ni pilih je ni apa? Abraham pilih je ni. Abraham. Abi, kini apa? Milih si, siapa? Imam. Yang jauh. Malay kata, ate, ate, ate je nak. Yang kata apa? Tu macam kata ni. Nampak kanza ni tu, ni mai, macam jual orang ni. Nampak kanza ni tu, macam kanza ni. Abraham, tapi milih sih, pilih sih, dia kau. Abraham bangun le, kita orang kaki kena kan yeji. Tapi kau tak ni tu, bunyi tak kau ni macam lokal, cuma le yang alor bunyi tak kau ni. Bunyi tak kau ni. Yakin di seluruh dunia. Amin. Amin. Iman ini siapa? Cuma alul bagai, cuma ayah kanza, cuma kanza, cuma kanza ya. Tulis soal ini siapa? Cuma pelajar dek ada orang nak alul orang muka kau. Tapi ni mah pelajar alul orang tu kan seorang yang tinggi cuma pelajar alul orang muka. Si pelajar itu mesti ada pelajar orang bodoh. Just a test, ya mak. Mau pusing aku nak beli ni, ni cuma. Hey, pusing aku sekarang nak tahu ni. Tu mana beli ni? Kita beli ni. No, tu beli ni. Kayak apa? Aku open ni dulu ni. Masa ni beli ni. Di jauh yang beli ni. Apa beli ni? Apa beli ni? Yang ni. Yang ni cuma hiji yang sahaja kita nak cipta. Ini macam apa? Jenol pun dia ada dalam itu cuma biola. Siapa yang beli? Tiada kami. Isa demi. Aku siapa orang? Elis apa? Kristo yang lawak kita lu sahaja bongkong. Isa, ayuh yang ini. Izaka tu apego, piak kamyo. Nau matanya sobe, nyempe yu ya juwe yao yi. Lubyo juwe yao yi. Tu pego nyempe yu ya. Tamme, piyakki ngapu kini jipu yu ha yu jie. Tote ni kere. Lege yao yi. Kripto. Matama chito niko ma, ema ma ho piak ni. Kripto. Lawa kata ni, jono yu bisa ni chua ho piak. Eh, tetapi bila kita jangan doa, huruf yang doa ini, piatkan doa, piatkan doa yang ini. Ini menyesuaikan jasa orang ambil kita, menyesuaikan jasa orang pertama akan naik doa, pertama akan apa? Minta orang mau busuk sudah pertama akan naik doa. Cuti ya akan, Yesus sokito, lulu macam ini sudah ada, akan. Now I talk about your time. Future, go future, go get better to me. But tomorrow, Revelation, but tomorrow, I talk about it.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  Minasui kodong miyamiyaka patamata nebe kwadele. Minasui kodong miyamiyaka hoya kinga amuro song jiri ya revelation nebe kwadele. Tine a new revelation. Tine kripto piya chwala rome. New, hala, a new voice, a new word. Atito yuba yoni. Chiru macha adato, kajo future niyati. Alakila chito nipo. Ini yang kita doanya, ministry doanya jasua, anak jasua mampir lagi lah. Pertama apa? Tahu musuh pasal dia tak mencari, tu dia tak mencari kah? Social doanya ministry doanya aje. Bila tu doanya tak letak itu doanya mampir lagi lah. Kalau kita tak ni, pihak doanya baru tersih. Karena social doanya ministry, social doanya tinggal, social doanya tinggalnya aje. Ah, ngaruh doanya ngaruh tersih. Oh bu. Jom apa yang saya nak lakukan? Di
ဒီနေ့ကိုဘုရားကမကြတတ်ပဲမကြတတ်ပဲဒီနေ့ဘာပြောလဲဒီနေ့ချစ်တော်ဒီကိုဘလောက်ဝမ်းနေစံကောင်းတယ်ဟာနမိတ်လက္ခဏာတွေရတယ်တမန်တော်ကာလမှာကြာခဲ့တယ်ဒီခေတ်မှာဖြစ်စရာကြောင်းရှိတယ်ကျွန်တော်ပြပြတာကတော့ပြောတယ်တမန်တော်ကာလမှာပဲနမိတ်လက္ခဏာရှိတယ်ဆိုပြီးတမန်တော်ကာလမှာယေရှုတည်သွားတယ်တမန်တော်ကာလမှာပဲဝိညာဉ်တော်ကအလုပ်လုပ်တာဒီနေ့ဒီခေတ်ဝိညာဉ်တော်ကအလုပ်လုပ်နေတယ်ဒီအဲ့နောက်လေလုံးလုံးပုံပါပဲဟာဟိုတော့အလုပ်လုပ်ဒီနေ့အလုပ်လုပ်ဆိုပါလေဝိညာဉ်တော်တည်သွားလို့အတိတ်ပြည့်ရှိတာဝိညာဉ်တော်ကပါလေလုံးလုံးပုံမဟုတ်ဘူးဘာဖြစ်ကြတယ်လဲပထမအတိုင်းလည်းတော့ဒုတိယအတိုင်းလည်းမသွားတတ်ကြတယ်သူလေအဲ့မဲ့ရည်ကြည်ရပြောပြတယ်ကျွန်တော်ကဘယ်တော့မှဘုရားတရားအိဆက်ကိုဘုရားဟုတ်အိဆက်ကိုလုပ်ရခါဘာပြောလဲဒီလားအဲ့မှာကျွန်တော်ဖွင့်ပြရတယ်ပြောပြတို့ဒီလိုမြန်မာပြည်ကတော့ကျွန်တော်ဘုရားစကားပြောတဲ့ revelation တစ်ခုကျွန်တော်ပြောမယ်မိငါအတန်နာထောက်ပြအောင်ငါမျိုးနေခိုင်းတဲ့ကိစ္စမိခံစရာဘာအကြောင်းမှရှိဣဇရဲမိခံစရာဘာအကြောင်းမှရှိဣဇရဲမပြေရဘာဖြစ်လို့ဒီလားအဲ့ဒီနေရာကငါတားအေခါငါတားတပါးတန်တားတော့ယေရှုခရစ်တော်ငါတည်ခါမေတ္တာတည်လို့ငါဘာလို့ရဖြစ်ကိုမလွတ်နိုင်ဘူးဣဇတ်တည်လို့ငါဘာလို့ရဖြစ်ကိုမဖြစ်နိုင်ဘူးဣဇတ်တည်စရာအကြောင်းလည်းမရှိဘူးဣဇတ်တည်စရာအကြောင်းလည်းမရှိဘူးအဲ့ဒီနေရာမှာငါသားငါသားတော့ယေရှုခရစ်တော်တည်ခါတော့ငါဘာလို့ရအလွတ်ဝတ်ချွေးချင်းချင်းအမေလာအလုံးကိုပြန်ဖြတ်ဖို့ငါလုပ်တယ်ယေရှုခရစ်တော်လာလို့တည်ခါကိုကြောင်းအဲ့မှာပြားပြောချင်တာပါလေငါတော့ပြီးမယ်မင်းဣဇက်မင်းတော့ဣဇက်လို့ဒီကြီးဆုံးညာမှာဒီကချစ်တော်ကိုဘုရားအပံကြားကပ်ကိုဒီနေ့ဆက်ပြီးနေပါဘုရားကြောင့်ပေါ့ဟိုတန်ဒီတန်နဲ့လိုက်နာမထားနဲ့နှုတ်ဘတ်တော်ဖိုက်ဟိုတန်ဒီတန်ကိုတိထားတဲ့အကြောင်းအကုန်လုံးရှက်တော့လို့ပြတယ်အုံနောက်နဲ့မှာနှလုံးသားနဲ့ပါဒီနေ့ကိုတော့ကျွန်တော်ဘာစကားပြောမလဲကျွန်မဘာစကားပြောမလဲအဲ့ဒီစိတ်ကဖတ်ချင်ဘုရားအပံကြားပေါ့အဲ့ဒီအပံမှာတည်ရတတ်တာ one wordOne word, one voice can change your life. One voice can change your entire life. To not go out there, to cool no go, down there, keep down there, boss, and keep there. Yema, nato, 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 nato. Give up, look at you, mata, me, you, jahu, payami, makogu. Eh, ya, abhi, payami, makinshali, mata, alo, jahu, te no, kita, ya, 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 ya,ကျမပြတော်မယ်မထင်နဲ့ကျမဘိုးဘွားတွေပြတော်မယ်မထင်နဲ့အဲ့ဒီအရာတွေအားလုံးဘုရားဘိုးဘွားတို့ထိရှားတဲ့အရာတွေပဲဖြစ်လာနေတယ်။ဒီထဲမှာဘာယောဂါရှိကြတယ်။ဒီထဲမှာဘာယောဂါရှိတယ်။ရှိတဲ့ယောဂါတွေအားလုံးကယုံကြည်မှုတွေအတွက်ဘုရားဘိုးဘွားထိရှားတဲ့အရာတွေဖြစ်လာနေတယ်။အာမင်။ဒီကပြန်အပြုတ်ပြုတ်သူတွေကလာပြောနေတယ်။ယောဘဒုက္ခရောက်တဲ့အခါမှာယောဘကပြောတယ်။မင်းမတရားလို့မင်းမကောင်းလို့မင်းတောင်းတရားကိုအမျိုးလို့လာပြောတယ်။ဟောအဲ့ဒီကဘုရားဘိုးဘွားထိရှားတယ်ကျွန်တော်ဒီကမ္ဘာပြစ်လာတဲ့အခါအဲ့ဒီပြစ်လာတဲ့အခြေအနေကိုမကြည့်ရင်ဘုရားတခင်ကိုကျွန်တော် focus လုပ်ရအောင်ဘုရားကအတတ်ကိုကြားတဲ့အဲ့ဒီညမှာဘုရားကလည်းသူ့ကိုတော်လာရင်တနေ့တော်ချိန်မှာမနက်၄နာရီနဲ့ကျမ်းစာဖတ်နေတယ်ကျမ်းစာဖတ်နေတယ်ဒီကျမ်းစာနေရာဖတ်နေကြတယ်ဒါပေမဲ့တရားကခုခုလောက်တော့စာအငယ်၂၀တဲ့မှာပါပြောလို့ဆိုတော့တော့ဘတ်တော်စေလို့တပြည့်တဲ့အနာရောဂါငြိမ်းစေပြီးတော့ဖြည့်ဆည်းရဲ့အရာများတွေကရွှေ့လို့အဲ့ဒီအတံကိုကြားလေကြားပါတော့အဲ့ဒီအတံကိုကြားလေကြားပါတော့မနက်၄နာရီကဘုရားတို့တိုက်ရဲစကားပြောတည်ရတည်ရသူ့ရောက်ကြောင်းလက်တွေစူပါပေးတာမနက်ထားတော့သူ့ရောက်ကြောင်းဒီမနက်ငါဘလို့ဖြစ်လဲမသိဘူးခဲ့နာကျင်စားမရှိတော့ဘူးဘယ်လိုလဲမသိဘူးမော်လေအေးလေအေးဒါပေတတ်တယ်လေအဖြစ်ဖြစ်အောင်ငါတို့ကောစစ်ချောကောစစ်တယ်ဟဲ့ဟဲ့ဆရာကိုလည်းဖြစ်ပါပါလေအသေးပါတော့မှာရှိတော့One word, one word, one touch, change and heal your cancer. Heal, heal your diseases and solve all your problems. ပြတ်တာအလုပ်ကိုဖြစ်ရှင်းတယ်။အရေးကြီးဆုံးအရာကကျွန်တော်အတက်တာအရေးကြီးဆုံးကဘုရားအတန်ကြားတတ်ဖို့တည်ယူပါ။ဘုရားအတန်ကြားတတ်ဖို့တည်ယူပါ။ဘုရားအတန်ကြားတတ်ဖို့တည်ယူပါ။နေ့တိုင်းပေးသူစီအရပြပြဘုရားစကားတာနားချောင်းပါအဲ့ဒီတကယ်ကနေနောက်ဘုရားပါစကားပြောမယ်သိပါအာဗြဟံဒီ
tu ta na twa ni de chin ma tu di phaya atan lo tu na tham lo ti ywa de chin ma now so finalized now so final chin yaw la phaya atan shin ywa di twa cha de twa lu ni mo ma tat ni de khali ma chaw phaya atan ma ja yi en chaw lo future chaw lo ya tat de chaw lo future ni pyaw na so ti khe ya phaya atan lo chaw ma ja de lo di ni chaw lo future chaw lo ya anagat ta pa chin de so yi พระญาติอาจารย์จะสาธิตให้เราได้ใจอ๋อฮาเลลูยาอาเมนฮาเลลูยาอาเมนพระญาติอาจารย์จะสาธิตให้เราได้ใจอ๋อฮาเลลูยาอาเมนพระญาติอาจารย์จะสาธิตให้เราได้ใจอ๋อฮาเลลูยาอาเมนโอ้ฮาเลลูยาพระ ชีวาสิเมงลาชีวาสิฮาเลลูยาพระเยซูคริสต์ของเราโกจีซูเยมาเลยฮาเลลูยามิมินาวมิมิกายกาจายาอาโลมินาอาโลกายทาจายาอ๋อโอ้กรุษิญพระยาโลกาตานิกาสุญญะมาเลยพาโลกาตานิกาสุญญะมาเลยพาโลกาตานิกาจรโกรอตามาจาวเปิกสุพาบาเลยโลกาตานิกาจรโนตัตตาเพชซีโกยะจาวเมผิดมาเลย โลกาตานิอาโลกาจรเยตัตตาโกเปศีตัวลุโพเวผิดมาเลยถ้าแม้กูรอตาออกมาจาเมเนตวาละตัจฉิยะซงชงตัดมาเลยเจ้ากูรอมาซาบากูรอมาซาบายินิมาซาเลวุญญีนาบาเนเปาะวุญญีอัตตาโกจาตะกูรอมาซาจนเมสุเดียวปรางกูมานีบาเลยจนไอ้ละนี่เปาะปัดชิเมนาสะไกทาบาจนเปาะปัดเมจนเยเมสุเดียวปรางกูมานีบาเลยพะยาตะโกจาตะออกเมเนตินอยู่บาเล มันน่ะจะมันน่ะมาพยายามเขียนกับตู้โหลูป้องโหลชื่อมาพี่จีนตัวตะโบปัดจ๋าเลยสึกาเปล่าบาเลยเอพี่ละพี่แท้ก็เลยสึกาเปล่าเลยไอ้นี่มันน่ะมาตู้ตั้วพี่ลงมายันกูก็ไม่ผิดแต่ตัวตู้เจทาละมาตัวตู้บาเลยยะคาละมาตู้ปูเนี่ยตัวไอ้นี่ชื่อกูยกตัวเลยไอ้นี่ชื่อมาดุริยายกลงมาตั้งสิเนี่ยดุริยายกลงมาชื่อเนี่ยลูกก็เลยบอกเสียจนนอกกันนี่ไงจนนอกกันนี่ จนนอกกันนี่คือตู้สกัดเยอะไอ้นี่ชิมังมาดาเพียบเลยเว้ยไล่ดูป้องมุชิมาพี่นึกว่าเปียมันพี่ไหนกูเอาเนี่ยจิ้งบ้องยองยาสองมันน่ะใช้เงาเศร้าเนี่ยเลยดูดิตัวรู้สิกันอาจจะเป็นแม่มาแล้วก็ปัดหัวมันนี่แต่ชิมังกูบอกกูมาแล้วมาเป็นวันนั้นสิแล้วมาเป็นวันนั้นสิแล้วสมัยวันนั้นสิบาร์เลยเดียวพี่เดียวแล้วไม่ยองยองยองตู้ไหนยองทำไมเนี่ยยองตู้มันแล้วมาคุยกันมาเลย ไอ้ชิมาโกโรโกโรตามโมจิโนจานลูกป้องโมชิมาพี่นะตัวบ่ป่ะวาสุราโมจิโนป่ะเลยโกโรยินดีจิโนลัมมะเมียราปาจันเลยน้ำเลยในมาบุตะกาลีมาจิโนน้ำเลยกูน้ำเลยตรงยาเลยมีด้วยสองมือไปดูเอ็งจะบ่ป่ะเลยขณะเราจาเลยคำว่าขณะที่เราจาเลยคำว่าอัตุนาตาเยธามากกว่าดี อากูน่ากันตู้โขเร่ลืมเลยเรียนเอริกทาร์มาเป็นโปรเจกต์ที่ดีต่อไปชิโตนิบุมอนมาโรพยายามอ่านมาจ้าแต่ก็ส่งจงวันเดียวกันที่มาเด็กขยี้ตัวเองเลยเอริกขยี้พยายามดูว่าสิ่งใดสิ่งใดสุดาโบอ่านจ้าแต่ก็ไม่ได้ยินจีบาอันนั้นก็คือเราต้องเป็นส่วนพยายามอ่านมาจ้าไปในเรื่องที่ส่งจงจะไป ในบาเบลโลกเบสโซเพชเชเบชชาเบียตามาจาเบนโซเพชเชชาเตียอัตตาเยนิทาเรียอาโลโซเชียลวันเองมาเลยในพยาตามาจาโลเมนสุยุนยาโลโซเชียลมาเลยพยาตามาจาโลเมนยาวินยาโลโซเชียลมาเลยพยาตามาจาโลเดงานินยาโลเพียสเกียมาเลยในมาซาโลพยาตามาจาโลสติงจายาอาเมนคณะสุตังเปเลยพยาลีโกรโกจิสุเตมาเลยพาพยาเชนามาโลกาวจิเปมาเลย กูรอดตาโกจ้าแต่ตัวเองกูรอชิพยาอันนายกันยิ่งเชี่ยจังนกอุปตัวสิลุ่มเป็นรูปเยาว์วันเอ็นนกอุปตัวสิลุ่มแต่ตามาจ้าเป็นเนี่ยเอ็นอันนายกันเปลี่ยวเสียจังชิบะมีกูงานนายกันเปลี่ยวเสียบีลุ่มเยาว์เอ็นอายาบุมาจ้าโนชิจันโนวุ่นยิ่งเทล่ะตามาจ้าโนชิเอ็งขนาดตัวอันนายกันยิ่งเชี่ยจังเป็นเนี่ยแต่จังจันโนตัดตามาวุ่นยิ่งนาชิเนก็จ้าเนี่ยแต่ตาวจ้ามาชิจังชิสิบะลุ่มเยาว์เชี่ยจังชิสิบะ ปาลุยามเลสชินเนตติเซโตมุญญนาโกชินเนซิโรมาโกโรดิโนโกปาโตเนเปอลุโลปาเร
Jesus, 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 Jesus